OPPO F70 Pro. 이ဖုန်းမှာပပ်ဂျီကိုအမြင့်ဆုံးဆောက်လုပ်ရတဲ့စတဲ့ကဂရက်ဖစ်ကအေးစီဖရိုနစ်ကဟိုက်ပါအဲ့ဒီစတဲ့တိုင်းကိုအချိန်တနိုင်လောက်ဆောက်ပြီးတဲ့အခါမှာတော့အပူချိန်နည်းနည်းကလည်းအရန်ကြီးတော့ပူမလာသေးဘူးအမြင့်ဆုံးအပူချိန်ကတော့အခုပြတ်ထားတဲ့အတိုင်းပဲဖြစ်ပါတယ်လက်ထပ်ဟန်ဟာတွေလည်းမကြုံပါသေးဘူးဒါပေမဲ့လို့ပထမဆက်ဆော့ချိန်မှာတော့တစ်ချက်ချက်ကိုထည့်သလိုလေးဖြစ်
3နာရီ လောက် ထိ ဇက် လိုက် ဆော့ ပြီး တဲ့ အချိန် ထိ ကို လက် တာ ဟန်းတာ မျိုး တွေ ကျွန်တော် မကြုံ ခဲ့ ရ သေး ဘူး အပူ ချိန် တွေ နဲ့ က လည်း အရန် ကြီး ပူမလာ သေး ပါ ဘူး ချိန် 9နာရီ လောက် ဇက်ရိုက် ဆော့ ပြီးတဲ့ အခါ မှာတော့ ဖုန်း ရဲ့ အာကား 80 ရာခိုင်နှုန်း လောက် ကို ကုန် သွား ခဲ့ ပါတယ် 9နာရီ လောက် ထိ ဇက်ရိုက် ဆော့ ပြီးတဲ့ အချိန် ထိ ကို ဖုန်း က အရင် ကြီး ပူလာ တယ် လို့ ကျွန်တော် မခံ စား ရ သေး ဘူး လက် ထဲ မှာ ကန် ရတာ တော်တော်တတ်တာ နဲ့ အေး အေး ဆေး ဆေး ဆော့ လို့ ရပါ သေး တယ် 9နာရီ လောက် ထိ ဇက်ရိုက် ဆော့ ပြီးတဲ့ အခါ မှာတော့ ဒီ ဖုန်း ကို ကျွန်တော် တခု ပြော လို့ ရတာ ကတော့ ဒီ ဖုန်း က ဆော့ ဆော့ တဲ့ အခါ မှာ အရင် ကြီး တော့ ဆော့ လို့ မကောင်းဘူး ဒါပေမဲ့ အချိန် ကြာ လာတာ နဲ့ အများ ဖုန်း က တဖြည်းဖြည်း နဲ့ ဆော့ ရတာ အဆင် ပြေ လာ တယ် လို့ ကျွန်တော် အနေ နဲ့ ပို့ ပြီးတော့ ခံ စား လာ ရ ပါတယ် အချိန် 6နာရီ နဲ့ 46 မိနစ် ရောက်မှာ တော့ ဖုန်း ရဲ့ အားက လုံးဝ ကို ကုန် သွား ခဲ့ တယ် ဒီကောင်ရဲ့ 6000 mAh battery က ကျွန်တော် တို့ အချိန် 9နာရီ နီးပါး လောက် ကို ဇက်တိုက် ဆော့ လို့ ရ နိုင် ခဲ့ တာ ကို တော့ ကျွန်တော် တော်တော် လေး အံ့အား သင့်မိ တယ် အဲ့တော့ ဒီ ဖုန်း မှာ ကျွန်တော် အနေ နဲ့ battery performance ဘိုင်း နဲ့ ပတ်သက် ပြီးတော့ ဘာမှ shortcut တက် စရာ မရှိ ပါဘူး နောက် တစ်ချက် ကျွန်တော် ဆော့ နေတဲ့ သဘော ကျ မိတာ က တော့ ဒီကောင် ရဲ့ speaker ဘိုင်း ပဲ ဖြစ် ပါတယ် ကျွန်တော် ရဲ့ first impression မှာ တော့ ကတော့ ဒီကောင် ရဲ့ speaker ဘိုင်း ဘာမှ ရှိလဲ ဆိုတာ ကို ကျွန်တော် မပြော ခဲ့ မိ ဘူး ဒါပေမဲ့ အခု ဒီကောင် ရဲ့ speaker က ကျွန်တော် တို့ ဒီ ဖုန်း ရဲ့ အပေါ်ဘက် earpiece speaker ထဲ မှာ ကျွန်တော် တို့ speaker ကို တက်ဆင် ပေးထားတာ ဖြစ် ပါတယ် ကျွန်တော် တို့ gain ဆော့ တဲ့ အခါ မှာ
ไอ้เฉกก็เนเนะลีปูပြီးတော့ကျွန်တော်သဘောကြမိတယ်ကျွန်တော်တို့ဖုန်းတွေတော်တော်များများကကျွန်တော်ဖုန်းရဲ့အောက်ခြေမှာပဲဖြစ်ဖြစ်ဖုန်းရဲ့အပေါ်ဘက်မှာပဲဖြစ်ဖြစ်ကျွန်တော်တို့ speaker ကိုတက်ဆင်ပေးထားတာဖြစ်ပါတယ်ဒီဇင်းနှုန်း delay ပုံမှာကျွန်တော်တို့ Julia Stereo speaker ကိုကျွန်တော်တို့မှန်းလို့တော့မရဘူးပေါ့နော်များသောအားဖြင့်တော့ဒီဇင်းနှုန်း delay ပဲဖုန်းတွေမှာဆိုလို့ရှိရင်ဖုန်းရဲ့အောက်ခြေမှာပဲဖြစ်ဖုန်းရဲ့အပေါ်ဘက်မှာပဲဖြစ်ဖြစ် speaker တစ်လုံးတည်းကိုပဲတက်ဆင်ပေးထားကြတယ်ဒါပေမဲ့ဒီဖုန်းမှာတော့ကျွန်တော်တို့ earpiece speaker တွေမှာကျွန်တော်တို့ speaker ကိုတက်ဆင်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ကိုလက်နဲ့ပိတ်မိလို့ speaker အတန်မကြားမှာကိုကျွန်တော်တို့စိုးရင်စရာမရှိဘူးကျွန်တော်တို့ speaker ရဲ့အတန်ကကျွန်တော်တို့မျက်နှာတက်တက်ကိုတက်တက်လာတယ်speaker တန်တစ်ပိုင်းနဲ့ပတ်သက်ပြီးတော့လည်းမဆိုးဘူးလို့တော့ကျွန်တော်အနေနဲ့ပြောလို့ရပါတယ်အခုကျွန်တော်ဒီဖုန်းမှာဆန်းပြီးဆော့ပြခဲ့တဲ့ setting က graphic က HD frame rate က high ပါဒါပေမဲ့ဒီဖုန်းကိုဝယ်မဲ့သူတွေအနေနဲ့ကတော့ကျွန်တော်ကအဲ့ဒီ setting တိုင်းကိုထားပြီးတော့မဆော့စေချင်ဘူး graphic ကို smooth မှာထားပြီးတော့ frame rate ကို ultra မှာထားပြီးတော့ဆော့မယ်ဆိုရင်တော့ပိုပြီးတော့ကောင်းမယ်လို့ကျွန်တော်အနေနဲ့ထင်မိတယ်နောက်ပြီးတော့ကျွန်တော်ကဒီဖုန်းကိုအခု wifi ဖွင့်ပြီးတော့ကျွန်တော်တို့ brightness ကိုအဆုံးထိတင်ပြီးတော့ဆန်းပြီးဆော့ခဲ့တာဖြစ်ပါတယ်အဲ့ဒီခါကိုမှကျွန်တော်တို့အချိန်က9နာရီလောက်ဇက်လိုက်ဆော့လို့ရနိုင်ခဲ့တယ်အပူချိန်ကလည်းအရင်ကြီးတော့မပူဘူးဒါပေမဲ့လို့ကျွန်တော်အခုဆန်းပြီးဆော့ခဲ့တာကအခန်းထဲမှာဖြစ်တယ်အပြင်မှာသာဆော့မယ်ဆိုရင်တော့အပူချိန်ကနည်းနည်းလေးအပြောင်းလဲရှိနေတာကိုတော့ကျွန်တော်အနေနဲ့သတိပေးချင်ပါတယ်အဲ့တော့ဒီဖုန်းကအားလုံးကောင်းနေတာလားဆိုတော့မဟုတ်သေးဘူးကျွန်တော်ဒီဖုန်းမှာဆော့နေတဲ့အားမရတဲ့အချက်တစ်ချက်ရှိသေးတယ်အဲ့ဒါကတော့ဒီကောင်းရဲ့ display ဘက်မှာ display ဘက်ဆိုလို့ဟိုနည်းနည်းလေးတော့မရှုပ်ထွေးစင်ဘူးเนาะဒီကောင်းရဲ့ display ကကျွန်တော်တို့တော်တော်လေးကြီးမားတယ် gain ဆော့တဲ့အခါမှာတော်တော်လေးကမှအဆင်ပြေတယ်မှန်တယ်ဒီဖုန်းကိုဝယ်မဲ့သူတွေထဲမှာ main ကလေးများပါခဲ့မယ်ဆိုရင်တော့နည်းနည်းလေးကိန်းဆော့တာနည်းနည်းလေးကန်ရခက်မယ်လို့ကျွန်တော်အနေနဲ့ထင်မိတယ်။ဘာကြောင့်လဲဆိုတော့ main ကလေးတွေရဲ့ lag ကများသောအားဖြင့်တိတ်တက်ကြလို့ပါ။အဲဒါကြောင့်မလို့ဒီကောင်းရဲ့ display ကကြီးတယ်။အဲ့တော့ဒီဖုန်းကိုကန်ရတာနည်းနည်းလေးခက်ခဲနိုင်ပါတယ်။နောက်ချက်ကျွန်တော်ဒီဖုန်းမှာသဘောမကျတဲ့အချက်ကတော့ Pepsi ဆော့တဲ့သူတွေဆိုရင်တော့ပို့ပြီးတော့သိမှာပါ။ကျွန်တော်ဒီဖုန်းနဲ့ဆော့ကြည့်ခဲ့ရတဲ့လောက်တော့ရန်သူနဲ့ကိုနဲ့တော့တယောက်ချင်းရှင်ပြတဲ့အခါမှာရန်သူကကိုယ့်ရဲ့နောက်ကျောဘက်ကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးလှည့်ပြတဲ့အခါမှာနည်းနည်းလေးလေးတာကိုကျွန်တော်အနေနဲ့တွေ့ရတယ်။အဲ့ချက်ကတော့ကျွန်တော်သဘောမကျမိဘူး။အဲ့တော့နောက်ဆုံးညီကုန်းချုပ်အနေနဲ့ပြောမယ်ဆိုရင်တော့ဈေးနှုန်း2,000အောက်မှာဂိမ်းဆော့ဖို့အတွက်ဖုန်းတလုံးကိုဝယ်ဖို့စဉ်းစားနေတယ်ဆိုရင်တော့အခုတက္ကနိုပိုပါဖုန်းကိုဒုတိယဦးစားပေးအနေနဲ့ယူချက်တင်တယ်လို့ကျွန်တော်ပြောချင်တယ်။ဘာကြောင့်ကျွန်တော်ဒုတိယဦးစားပေးလို့ပြောရလဲဆိုတော့ဒီ gaming test မလာခင်မှာကျွန်တော်ကိုမေးထားတဲ့မေးခွန်းလေးတွေလည်းရှိတယ်။အဲ့ဒါကဘာလဲဆိုတော့ Redmi 9 နဲ့တက္ကနိုပိုပါဂိမ်းဆော့ဖို့အတွက်ဆိုရင်ဘယ်ဖုန်းကိုဝယ်ရမလဲဆိုတဲ့မေးခွန်းလေးတွေလည်းမေးထားသေးတယ်။အဲ့တော့အခုဗီဒီယိုမှာကျွန်တော်တစ်ခါလေးဖြည့်ပေးလိုက်ပါမယ်။ဒီဖုန်းနှလုံးမှာဆိုရင်တော့ကျွန်တော်က Redmi 9 မှာဂိမ်းဆော့ရတဲ့အရာတာကိုပို့ပြီးတော့သဘောကျမိတယ်ဆိုလိုချင်တာကဗျာ Redmi 9ကတက္ကနိုပူပါထက်ဂိမ်းဆော့ရတာပူပြီးတော့ကောင်းတယ်လို့ကျွန်တော်အနေနဲ့ဆိုလိုချင်တာပါအဲ့တော့နောက်ဆုံးညီကုန်းချုပ်အနေနဲ့ပြောမယ်ဆိုရင်တော့ဂိမ်းဆော့ဖို့အတွက်ပတ်စံ2,000လောက်ပဲသုံးမယ်ဂိမ်းဆော့ဖို့ကောင်းတဲ့ဖုန်းတစ်လုံးကိုဝယ်ဖို့စဉ်းစားနေတယ်ဆိုရင်တော့အခုတက္ကနိုပူပါလေးကဒုတိယဦးစားပေးအနေနဲ့ရွေးချယ်တင်တယ်လို့ပြောနေတယ်ပဲကျွန်တော်ရဲ့ gaming test video လေးကိုအဆုံးသတ်လိုက်ပါတယ်နောက်ဆုံးပြောဖို့ကြံနေတာတစ်ခုပဲရှိပါတော့မယ်အဲ့ဒါကကျွန်တော်တို့ mind map မှာချက်ဖို့အကြောင်းပဲဖြစ်ပါတယ်ဖုန်းနဲ့ပတ်သက်တဲ့အချက်အလက်တွေဘယ်ဆိုင်မှာအလွယ်တကူဝယ်လို့ရမလဲဆိုတာတွေနဲ့ကိုယ့်ရဲ့ဖုန်းပြတ်သွားခဲ့ပြီဆိုရင်လည်းဘယ်ဆိုင်မှာအလွယ်တကူပြင်လို့ရမလဲဆိုတာတွေကိုသိချင်တယ်ဆိုရင်တော့ကျွန်တော်တို့ mind map မှာချက်ဖို့ကိုသတိရပါလို့ပြောနေတယ်ပဲကျွန်တော်ရဲ့ gaming test အစီအစဉ်လေးကိုဒီမှာနေအဆုံးသတ်လိုက်ပါတယ်အားလုံးပဲသဘောကျနှစ်ကြိုက်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မိပါတယ်ကြံနေသက်တယ်ဆိုရင်တော့ like and share လုပ်သွားပြီးပို့တောင်းဆိုလိုက်ပါတယ်နောက်ထပ်